အမညီမတွေ့ဆိုအရန်ကိုတတ်မာရဲ့အမပေါ့နော်ပြီးတော့ဟိုညီမတွေ့ဟီးရိုးပါပဲလို့ပြီးတော့ဟိုတစ်ခုချိန်မှာဆိုလို့ချင်လဲအိမ်ရဲ့မိသားစုပေါ့နော်မိသားစုဆိုတာကဒါညီမတို့မိသားစု5ယောက်ပဲရှိရဲ့အမ9ယောက်ဆိုတာထက်အစွေလုံးတစ်မျိုးလုံးပေါ့နော်ရှိသမျှဟိုအဖိုးကအစုံဝိုင်းအဖိုးရှိသွားဆိုတော့အဖိုးလေးကအဖွားတော်ဦးလေးပေါ့နော်သူပဲအကုန်လုံးကြည့်ရခါကြလို့ရှိရင်ညီမအိမ်အေးဆိုရင်လို့မျိုးကိုယ်လည်းကိုယ်အေးနဲ့ကိုယ်ရှုပ်နေရဆိုတော့ဟိုဝင်မပါဝင်မမေးဘူးပေါ့နော်အမကတော့အဲ့လိုမျိုးမဟုတ်ဘူးသူပဲအကုန်လုံးသူခေါင်းပေါ်အကုန်လုံးသူထမ်းထားရတာပေါ့နော်အခုဆိုလို့ရှိရင်သူနောက်2နှစ်3နှစ်ဆိုသူအိမ်အောင်ပြုတ်ရမယ်ဒါပေမဲ့သူအခုချိန်အထိကိုပေါ့နော်ဟိုဘာပြောရမလဲမျက်နှာလွှဲခဲပြစ်မလို့ဘူးပေါ့နော်အကုန်လုံးကိုသူကြည့်ရပြီးတော့ဟိုအလှူတန်းဆိုရဲသူမပြက်ဘူးလူတိုင်းပေါ်လဲကူညီတယ်လှူတယ်တန်းတယ်ပြီးတော့မိသားစုမှမိသားစုထက်ပေါ့နော်အဲ့လိုမျိုးဆွေမျိုးတွေဆိုလဲအကုန်လုံးကူညီရတယ်တကယ်သူ့ကိုလည်းအားလဲကြရပါတယ်လို့ဒါပေမဲ့အရန်လည်းခေါင်းရှုပ်ရရပေါ့နော်ညီမကြတော့အဲ့လိုမျိုးကိုရှာပေးနိုင်တယ်ဆိုရင်အမေကိုပြစ်လိုက်တယ်လို့အမေထိတ်တာလို့အမကြောင့်အဲ့လိုမဟုတ်ဘူးအကုန်လုံးကိုရှိသမျှလူပေါင်းစိအကုန်လုံးကိုသူလိုက်ပြီးတော့လုပေးနေရဟိုတနာလည်းတနာရယ်ပေါ့နော်ဟိုဘာဖြစ်အမညီမအမဘေးမောင်လို့အမမျိုးရှိရပြီးတော့မိသားစုထဲမှာဆိုလည်းဟိုဘေးမောင်လို့တမီးမျိုးရှိရပေါ့နော်မိသားစုအတွက်ဆွေမျိုးအတွက်ညီမဆိုရယ်အမအတွက်ပေါ့ညီမအတွက်ပေါ့နော်အမတကယ်ကိုကောင်းတဲ့သူပါလို့ဟုတ်ကဲ့ပါအမပေါ့စိုးစိုးပြရရှိလားရှိရမအဲ့လိုမျိုးပေါ့သူကငငယ်ရဲ့အဲ့လိုနင်းနေငါနေပြောသိမကြက်ပြီးတော့သူ့ကိုစကားပြောတာလို့ရိုင်းတယ်လို့ဖြစ်ရင်မကြက်ညီမကြောက်အဲ့လိုမျိုးကဟိုစိတ်ဝင်ဖြစ်လို့ရှိရင်ညီမသူ့ကိုဟိုအော်ပြစ်တာပေါ့နော်ခါကြိုက်ကိုပြောညီမစကားပြောမတက်ဘူးစကားပြောရင်အဲ့လိုဒုထိုးအောက်ပြောတာပြောချင်တာပြောလိုက်တာသူများစိတ်ဆိုးတာမဆိုးတာမသိဘူးအာပြောပြလိုက်တာသူကစိတ်မကောင်းဖြစ်တယ်အာအမေကပြင်ပြင်ပြောတယ်အနေနဲ့အဲ့လိုမပြောနဲ့ဘာညာလဲဆိုတော့မသိဘူးပေါ့နော်အဲ့လိုစကားပြောတာပြောမတက်တာလေးရှိပြီးတခုခုဆိုသူ့ကိုမတိုင်မင်တာလေးရှိရယ်သူကကြောက်အဲ့လိုဘာဖြစ်ဖြစ်ကွာတိုင်မင်သေးချင်တာသူ့ကိုပြောပြသူကူညီဖြည့်ရှင်းပေးမယ်ဆိုတော့တချို့ယာယာကြောက်သူကူညီဖြည့်ရှင်းပေးလို့ကွာဒါလားအစမပြေတဲ့ဟာရှိရယ်ပြီးတော့သူ့လည်းဒုက္ခမပေးချင်ဘူးအကောကိုဖြည့်ရှင်းတာအမားစိတ်ထဲမှာလည်းဘဝင်မကြိုက်ကိစ္စတွေအများကြီးရှိရယ်အခုချိန်မှာအမားစကားနားထောင်နေအမေအဖေနဲ့အခုတူတူနေပြီးတော့ဟိုမိမိသားစုစကားကိုနားထောင်နေပေါ့နော်ဟုတ်ဟုတ်ကဲ့ပါအဲ့ဒီလိုအားကိုရတဲ့အပါဒါဒီလိုလုပ်တဲ့ဆိုလဲဒါအားကိုရတဲ့အပါအဲ့လိုမှရောသူကအဲ့ဒါသူ့တော့ပါအောင်တော့ပြောလာနော်အဆောင်ကနှစ်မျိုးရယ်အမနဲ့ပြောရင်လေကိုသားကန်းနဲ့မကြိုက်ခင်ချီကိုနှစ်မျိုးရယ်အမကဘသူနဲ့ပဲကြိုက်ကြိုက်ပေါ့နော်အမရီစားရေးရှိမှထားရှိရယ်မလို့ဘောမတူဘောမတူရောညီမလိုက်ဖြတ်တာအော်ဖြစ်လဲဆိုတော့လေအမနဲ့ပြောရင်ပေါ့နော်အဲ့လိုညီမဖြတ်လို့ကွာတလားသူကရီစားနေနေမြားပါရဲ့ညီမဒီတော့ကြားပြချင်းအကြောင်းဒီတကယ်ပေါက်ပြက်လို့ပေါ့တကယ်ဘာလို့လဲဆိုတော့ညီမကသူ့တဘောမတူတကယ်ဘသူနဲ့မှတဘောမတူမတူရဲ့ခါကျတော့အဲ့လိုမျိုးအမေကိုသွားညောင်းနေတည်ရမလားအဲ့လိုမျိုးပြီးတော့သူ့ကိုလည်းအဲ့လိုမျိုးပြောရပါတော့နင်ဘေးကဘယ်လိုပါလဲခါကျသူမသိတကယ်ကိုမသိမသိညီမကကျတော့တည်ရတည်လာဆိုတော့တကယ်ချင်းတွေကပြောတာတချို့ကြောက်ဟိုကိုယ်တိုင်မပြောဘူးကွာသူ့ဘာဆိုတော့သူ့အဲ့လိုမျိုးပေါ့တည်သွားလို့ရှိရင်အတွဲကြတုံတောင်မပါဘူးလေညီမကကျတော့လာပြောရလာပြောတော့ပြောရင်ကောင်းလို့မပြောရင်ကောင်းငါမှပြောမှာပဲသူကမယုံဘူးပေါ့နော်ဒါပေမဲ့ညီမပြောရဲ့ခါမှာသူယုံနေအဲ့လိုမျိုးကြောက်အမှန်တမ်းပြောရတော့ညီမငငယ်ရရီးသမျှဆိုတော့အဲ့လိုပေါ့နော်သူ့ကြိုက်တဲ့ကောင်လေးဆိုလည်းအများကြီးပဲညီမသဘောမတူတုံတောင်ကောင်လေးဆိုညီမမှသဘောမတူအဲ့လိုမျိုးပေါ့နော်အမှန်တမ်းပြောရရင်တော့ညီမစိတ်ထဲမှာတော့ရွယ်ချက်ရှိတာပေါ့အဲ့လိုမျိုးကို့မောက်ကိုတကယ်ကို့မောက်ချင်းချင်းတတနဲ့ပေါ့နော်စိတ်ချမ်းသာအောင်ထားနေမယ်ယောက်ျားမျိုးပေါ့ဘယ်ပြောရမလဲသဘောတူကျင်တာပေါ့ဒါပေမဲ့အခုချိန်မှာကိုသားကန်းနဲ့တွေ့တယ်ကိုသားကန်းဆိုတာအရင်မချမ်းသာဘူးဒါပေမဲ့လူမချမ်းသာပေမဲ့စိတ်ချမ်းသာအကျင့်စာရိတ္တကောင်းတယ်ဒီလိုယောက်ျားမျိုးကဒီခေတ်မှာပေါ့နော်ဟိုရှာဝိုင်စကားကုန်ပြောလို့မရဘူးဒါပေမဲ့ကိုသားကန်းလိုလူမျိုးကအခုချိန်မှာတကယ်ကိုရှာရတယ်အခုကပေါ့နော်ဟိုဘိမောင်းအခုမိသားစုတိုင်းညီမတို့ဆိုလဲသူညီမပေါ့နော်သူ့မိသားစုလိုမျိုးသူတွေးပေးတယ်ကူညီပေးတယ်ညီမမှဆိုအကိုမရှိအမပဲရှိရဒါပေမဲ့ကိုသားကန်းကဟိုဘိအမနဲ့ပေါ့နော်ဟိုကြိုက်တာဟိုအကိုတယောက်ရတယ်လို့ပဲပေါ့နော်ဟိုဘလို့ဝစဉ်းစားမိလဲဆိုတော့စောစောစီရရင်တော့ကိုကောင်းမယ်လို့တွင်းပေးရဲ့ဟာဟိုဘေဘီကလည်းသားကတော့တော့အပတ်တည်ပြေးနေတယ်ဟုတ်ဟုတ်ခုနောက်ပိုင်းပေါ့နော်တားခဲ့တဲ့တပ်ဖို့သူတိလာတယ်ရိုးသားမှုတိလာတယ်ပေါ့ကိုယ်တော်ရောပေါ့အဲ့လိုမျိုးပေါ့ဒီဘေးပေါတစ်ဘွားလုံးတော့ယုံကြည်ရမယ့်ယောက်ျားလို့ဖြစ်မယ်လို့ထင်တာဟုတ်ကန်တရားကိုပြောလို့မရဘူးပေါ့နော်ဒါပေမဲ့အခုချိန်မှာမြင်ရတဲ့လောက်တွေ့ရတဲ့လောက်ကတော့ကိုသားကန်းကတကယ်ကိုကောင်းတဲ့ယောက်ျားကောင်းတစ်ယောက်ပေါ့နော်ပြီးတော့အဲ့လိုမျိုးပေါ့ဟိုကြားထဲမှာတော့ညီမတို့ဆိုရင်တငယ်ချင်းမိတ်ဆွေမွေးနေ့ပွဲတွေတွားတယ်အဲ့လိုမျိုးဒါအမှန်တမ်းပြောရရင်ညီမအမဆိုလို့ရှင်လဲအဲ့လို night out တွေပါထွက်တာကြိုက်တယ်အဲ့လိုမျိုးပြင်းနေပါဘားတွေပါတော့ထိုင်တယ်ခါကြလို့ရှင်အဲ့လို club တွေပါတွားရယ်ပေါ့နော်ကြိုက်တယ်ပေါ့ငငယ်တော့ဆိုညီမအမဒါပေမဲ့အဲ့လိုမျိုးပေါ့နော်ဟိုကိုသားကနေတိုက်တဲ့အချိန်မှာအမကိုရိုင်းကလည်းဟိုအမအိမ်မတိုင်ခင်မှာတော့ကသူမထွက်တော့သူအတက်နေရလာပြီဒါပေမဲ့အဲ့လိုခါကြလို့ရှင်ကိုသားကန်းပါရယ်ခေါ်ပါကိုသားကန်းကမကြိုက်ဘူးအဲ့လို night light ကိုလေသူအဲ့လိုမျိုးနေရစိတ်အိုက်တယ်ဒါညီမ club သွားပြီဆိုလို့ရှင်တော့မအဲ့လိုမျိုးသူကထိုင်နေရကြည့်ပဲထိုင်တော့တာပြီးတော့ तू ပြန်ကျင်းနေပြီ तू ကပြောတယ်အဲ့လိုမျိုး तू များဘယ်လိုပြောင်းပြောလဲဆိုတော့လူမျိုးရဲ့လူတွေကပတ်စံနေအကုန်ခံပြီးတော့ဘာလို့အဲ့လိုပြောဘာကြီးလောက်ကြရလဲပေါ့နော်ဆိုညီမအံ့ဩပြီးတော့
အမကိုလည်းတကယ်ဟွာဖြစ်တယ်ဗောနော်အရင်ကဆိုအမကိုယ်တိုင်လည်းသူဒီလိုမျိုးတွေသူထွက်ချက်ဒါပေမဲ့သူ့ရည်စားဒီလိုမျိုးတွေမကြိုက်တဲ့ပုံမှာသူလည်းမသွားတော့ပြီးတော့ဟိုညီမကိုဆိုတော့အမတော်ပြန်ဆုံးမှာဟဲ့နေမသွားနဲ့အိမ်ထဲမှာပဲနေပါညာနဲ့ပြီးတော့သူကိုသားကန်းလို့သူချစ်သူမျိုးဗောနော်နေမလို့ခြင်းလားဆိုတော့ကန်တရားနဲ့လည်းဆိုင်သေးရယ်လေနော်ညီမဘယ်လိုပြောလဲဆိုတော့အသက်ငယ်သေးရယ်ဗောအသက်တခုရောက်လာတဲ့အချိန်ကြလို့ရှင်တော့သူ့လိုလိုဖြစ်လာမှာဗောအော်တကယ်ပါတကယ်ကိုအရင်ချီးကျူးတာလည်းမဟုတ်ဘူးဗောနော်တိရတဲ့လောက်ကတကယ်ကိုသားကန်းလို့ယောက်ျားမျိုးကဒီခေတ်မှာရှိခဲ့ရှိလဲရှိပါရဲ့ဒါပေမဲ့ရှားဝါရီပေါ့နော်ဒါဘာဖြစ်အမကန်ကောင်းပါရဲ့လို့အမကိုလည်းတကယ်ခုံယူပါရဲ့လို့ဟုတ်